အလုရှင်အလုတမအငင်းပွားမှုတွေကိုမမျှမတဆုံးဖြတ်ပေးနေတယ်လို့ဆိုပြီးခုံတမာရီကောင်စီဝင်တွေနှုတ်ထွက်ပေးဖို့အလုတမအဖွဲ့အစည်းတချို့ဆန္ဒပြတောင်းဆိုခဲ့ကြပါတယ်။စာကြည့်သတင်းပေးပို့ထားပါတယ်ရှင်။ အလုရှင်အလုတမအငင်းပွားမှုတွေကိုအမြင့်ဆုံးအဆင့်ဖြေရှင်းအဆုံးဖြတ်ပေးနေရတဲ့ပြည်ထောင်စုဆင့်ခုံတမာရီကောင်စီဝင်ရဲ့ဆုံးဖြတ်မှုတွေကဘလိုက်မှုတွေရှိနေပြီးညတာမှုမရှိတဲ့ဆုံးဖြတ်ချက်တွေကြောင့်အလုတမာရီနင့်နာနေရတယ်လို့ဆိုပြီးနင့်နာသူအလုတမာရီနဲ့အလုတမာအဖွဲ့အစည်းနှစ်ဖွဲ့ကခုံတမာရီကောင်စီဝင်နှုတ်ထွက်ပေးဖို့ဘူထောင်မြို့နယ်မှာရှိတဲ့ခုံတမာရီကောင်စီရုံးရှင
သူတို့ရဲ့အလုပ်သမားခွင့်ကိုသူတို့ခံရတယ်အလုပ်သမားအများကြီးကသူတို့ရဲ့လူခွင့်ရေးဆိုင်ရာကိုလည်းသူတို့ချုပ်နှောက်ခံရတယ်သူတို့ပြဿနာတွေအများကြီးရှိနေတယ်ဒါမမြတ်တဲ့ဆုံးဖြတ်ချက်တွေကြောင့်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲတွေဒါကြောင့်ဒီခုပေါ်တဲ့အနေနဲ့သူတို့အတန်းကျင်းထဲမှာသူတို့ချလိုက်တဲ့ဆုံးဖြတ်ချက်တွေကတမန်တမန်ချရလားပြီးလို့ရှိရင်သူတို့ချလိုက်တဲ့ဆုံးဖြတ်ချက်ကအလုပ်သမားတွေရဲ့မှန်ကန်ရလားတရားမျှတမှုရှိရလားဆိုတဲ့အရာတွေကိုသိရှိစေဖို့အတွက်ကိုဒီနေ့ညနာတဲ့အလုပ်သမားတွေကကျွေးကြော်တန်း၃ချက်နဲ့သူတို့ရဲ့သဘောထားမှတ်ချက်တွေနဲ့ဒီကော်နမာတီကောင်စီရဲ့ရှေ့ကိုလမ်းရစာထုတ်ဖို့လောက်ဖြစ်ပါတယ်ဒီလိုဆန္ဒထုတ်ဖော်မှုကိုကနဦးအနေနဲ့လှုပ်ဆောင်တာဖြစ်ပြီးဒီကနေ့ဆန္ဒပြခဲ့တဲ့သွေးစည်းညီညွတ်သောတမကများအဖွဲ့ချုပ်အထယ်ချုပ်လူသမားတမကများအဖွဲ့ချုပ်တို့ကတော့သူတို့အဖွဲ့ချုပ်တွေကနေကူညီဆောင်ရွက်ပေးနေတဲ့အလုပ်သမားမှုတွေအားလုံးကိုကွန်ဒမာရီကောင်စီရဲ့ဖြည့်ရှင်မှုကိုမခံယူတော့ပဲတပိတ်မှောက်တော့မယ်လို့ဆိုပါတယ်။အလို့သမားညှင်းပွားမှုဖြစ်တယ်ဆိုလို့ရှိရင်ကွန်ဒမာရီအထီးပဲကျမတို့တက်ပါမယ်။ကျမတို့ရဲ့ဖြည့်ရှင်ချက်ရင်ဆိုင်တာသွားလာတာအကုန်လုံးခုံကောင်စီကတပိတ်မှောက်တာ။ခုံကောင်စီမှာလုပ်ငန်းရှင်ကမကျေနပ်လို့တက်သွားတော့လေကျမတို့မလိုက်ပါဘူးမဖြည့်ရှင်ပါဘူး။ကျမတို့အထိုင်ရပဲစောင့်မယ်ပေါ့နော်။လုပ်ငန်းရှင်ကတစ်ဖက်သက်တက်သွားမယ်လုပ်ငန်းရှင်နဲ့ပဲသူတို့ဆုံးဖြတ်ချက်ချတယ်ရတယ်ဘလို့ဆုံးဖြတ်ချက်ပြီးကျမတို့လက်ခံတယ်။ဒါဆိုကျမတို့ဒီဖြည့်ရှင်ချက်ကိုကွန်ဒမာရီကောင်စီမှာလုံးဝသွားမပြီးတော့ပါဘူး။လက်ရှိတာဝန်ယူနေသောခုံသမားကြီးကောင်စီလူချင်းလေးများကိုကျွန်တော်တို့လုံးဝယုံကြည်မှုမရှိတော့ဘူးဒီလူတွေဒီဖက်လိုက်ပြီးဆုံးဖြတ်နေတယ်အခုဒီမကင်းရဲ့ဆုံးဖြတ်ချက်တွေချပေးနေတယ်ဒါကြောင့်မလို့ကျွန်တော်တို့ကသူတို့မနှောက်ဖက်မချင်းအငင်းပွားမှုရှန်နေရကြီးမှာခုံကောင်စီ၃ဦးနဲ့ဆုံးဖြတ်တယ်ဆိုတာကိုပြန်လည်းမသုံးသပ်မချင်းကျွန်တော်တို့သတိမှောက်ထားမှာနှစ်ခွက်ရဒီလိုညနာသူအလို့သမားတွေနဲ့အလို့သမားအဖွဲ့အစည်းတွေရဲ့ဆန္ဒဖော်ထုတ်မှုနဲ့ပတ်သက်လို့လဲခုံကောင်စီကအမြင့်ဆုံးနိုင်ငံတော်အဖွဲ့အစည်းဖြစ်လို့ဆန္ဒပြခွင့်မရှိသလိုခုံကောင်စီရဲ့ဆုံးဖြတ်ချက်ကိုမကျေနပ်ရင်ဥပဒေနဲ့ညီလို့ဆောင်တင်ပြီးဆန္ဒပြမှုကိုတော့ကန့်ကွက်ရှုံချကြောင်းခွန်ကောင်စီရဲ့တာဝန်ခံကပြန်လည်ခြေပပြောဆိုထားပါတယ်။လူသမားတွေအနေနဲ့ခွန်မာရီကောင်စီရဲ့ဆုံးဖြတ်ချက်ကိုမချေနပ်ဘူးဆိုရင်သူတို့ကိုကူညီပေးနေတဲ့လူသမားရေးရာစကြလူကြားသူဖွဲ့စည်းများအနေနဲ့လည်းဥပဒေနဲ့အညီခွန်မာရီကောင်စီရဲ့ဘယ်ဆုံးဖြတ်ချက်ဟာဘယ်ဥပဒေကိုချိုးဖောက်တယ်ဘယ်ဥပဒေကိုကျော်လွန်ဆုံးဖြတ်တယ်ဆိုပြီးတော့ပဲထောက်ထားနေပြောတင်ပါလေ။ကိုလိုချင်တဲ့ဆုံးဖြတ်ချက်မဖြစ်တာနဲ့ဒီလိုမျိုးခုံသမားကြီးကောင်စီကိုဆန္ဒပြတဲ့အပြုအမူတွေကိုကျွန်မလုံးဝရှုံ့ချပါလေ။မဖြစ်တင်ပါဘူး။ဥပဒေနဲ့ညီပြောတာဥပဒေနဲ့ညီဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တွေဖြစ်ပါလေ။ခုံကောင်စီကိုဆုံးဖြတ်ချက်ကိုမချေနိုင်ရင်ဆန္ဒပြလို့မရပါဘူး။တကယ်တော့ဒီခုံသမားကြီးကောင်စီကအမြင့်ဆုံးဖွဲ့စည်းဖြစ်ပါလေ။ဆုံးဖြတ်ချက်ကိုမချေနိုင်ရင်ပြည်ထောင်စုတရားလွှတ်တော်ကိုပဲစာချုပ်တော်လျှောက်ထားပိုင်ခွင့်ရှိပါလေ။ဆန္ဒပြပိုင်ခွင့်မရှိပါဘူး။မြန်မာနိုင်ငံမှာအလုရှင်အလုသမားတွေအကြားဖြစ်ပေါ်တဲ့အငင်းပွားမှုတွေကိုအလုသမားကြီးရအငင်းပွားမှုဖြစ်ရှင်ဥပဒေအရဖွဲ့စည်းထားတဲ့မြို့နယ်အဆင့်ညှိနှိုင်းရေးတိုင်းပြည်နယ်အဆင့်ခုံသမားကြီးအဖွဲ့ပြည်ထောင်စုအဆင့်ခုံသမားကြီးကောင်စီတို့ကဖြည့်ရှင်ဆုံးဖြတ်ပေးနေတာပါပြည်ထောင်စုအဆင့်ခုံသမားကြီးကောင်စီကလည်းအလုရှင်အလုသမားအစိုးရကိုယ်စားလှယ်တွေနဲ့ပါဝင်သူ15ဦးနဲ့ဖွဲ့စည်းထားတာပါအခုကိုဗစ်ကာလအတွင်းခုံကောင်စီကဆုံးဖြတ်ပေးခဲ့ရတဲ့အမှုပေါင်း300လောက်ရှိခဲ့ပြီးအများစုကတော့အလုထုတ်တာအလုသမားအင်အားရှော့ချခံရတဲ့အမှုတွေဖြစ်တယ်လို့လည်းသိရပါဗျ။ကျမစာကြည့်ပါ